ပါရမီရှင်ဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းအပေါင်းတို့ခင်ဗျာမြတ်ဗုဒ္ဓကဂယုဏစကလုံးကိုဖွင့်ဆိုတဲ့နေရာမှာသူတော်ဘာတွေရဲ့ခက်ခဲပင်ပန်းဆင်းရဲမပြေလည်မှုများကိုမြင်တွေ့ရတဲ့အခါနှလုံးသားဖြူစင်သူများရဲ့ရင်ထဲနှလုံးသားထဲမှာဝမ်းနည်းဆန္ဒမှုနှလုံးသားတုန်ကလှုပ်ခတ်မှုများဖြစ်ပေါ်ခံစားကြရမည်ဖြစ်တယ်လို့ဖွင့်ဆိုတာတွေ့ရပါတယ်ကျွန်တော်တို့ဆရာတော်နဲ့ကျွန်တော်တို့တစ္ဆာပါရမီအဖွဲ့သားများလည်းမိမြန်မာပြည်မှာပညာရေးပန်းနိုင်တဲ့အခက်အခဲများစွာနဲ့ခြိတက်ကြိုးစားနေကြရတဲ့ပညာသင်လူငယ်များကိုနည်းများမဆိုကျွန်တော်တို့ရဲ့စုပေါင်းမြဝင်ကိုကြီးနိုင်ရဲ့ဒေါက်တာဦးစေရပညာရေးဖောင်ဒေးရှင်းကိုဥပဒေနဲ့အညီတရားဝင်ရေဂျစ်တာပြုလုပ်ပြီးဖောင်ဒေးရှင်းသက်တမ်း၃နှစ်မှာနှစ်ကြိမ်ကူညီခဲ့ပြီးဖြစ်ပါသည်ကျွန်တော်တို့အဖွဲ့ရဲ့ရည်ရွယ်ချက်ကအမိမြမာပြည်တွင်ပညာရေးနှင့်ပတ်သက်၍ဂျိုင်းဂျိုင်းနဲ့နဲ့အထောက်ပံ့အားနည်းစွာရှောက်လန်းနေကြသူလူငယ်များအတွက်ဂျိုင်းလဲမသွားရအောင်ဒေါက်တာဦးစီယာဖောင်ဒေးရှင်းမှတက်နိုင်သမျှဖေးမတွဲထူကူညီနိုင်ရန်ဖြစ်ပါတယ်ခင်ဗျာကျမရည်သည်လူသားတိုင်းအတွက်မရှိမဖြစ်အလွန်အရေးကြီးသောကဏ္ဍမှာပါဝင်နေ၍မိမြမာနိုင်ငံမှာများစွာလိုအပ်လျက်ရှိသောကျမရည်ဝန်ထမ်းဆရာဝန်လောင်းများကိုကျွန်တော်တို့ဖောင်ဒေးရှင်းမှအဓိကထားထောက်ပံ့ပေးသွားမှာဖြစ်ပါသည်ဖောင်ဒေးရှင်းနဲ့ပတ်သက်ပြီးစိတ်ပါဝင်စားသူဓမ္မမိတ်ဆွေမျိုးသူမဆိုပညာရေးပရိသတ်ပင်အဖြစ်ပရိသတ်ပင်တပင်ကိုစင်ကာပူဒေါ်လာ180ဒေါ်လာမြန်မာကျပ်ငွေအနည်းဖြင့်38,000ကျပ်ကိုတဦးချင်းဖြစ်စေသဘောတူရာမိတ်ဆွေများနဲ့စုပေါင်း၍ဖြစ်စေပါဝင်လူရန်းနိုင်ပါကြောင်းနှိုးဆော်အပ်ပါသည်မောင်ဝိပရိတာပင်ကိုကျွန်တော်တို့အနေဖြင့်လုံးဝမထိခိုက်စေဘဲတစ်နှစ်တစ်ချိန်ကြာရှိလာသောဗန်တိုးငွေဖြင့်သာပညာရေးအတွက်ကူညီထောက်ပံ့ရန်ဖြစ်သဖြင့်ဓမ္မမိတ်ဆွေများလူတန်းသောပင်ရင်ဖောင်ဒေးရှင်းငွေဟာပင်မငွေအဖြစ်ဗန်ထဲတွင်အနှံရှိနေပြီဖြစ်ပါတယ်ခင်ဗျာမြန်မာပြည်တွင်မွေးဖွားလာကြသောမြန်မာပြည်သားတိုင်းသည်မြန်မာရည်ပြည်ကိုအလားဆင်ပေးနိုင်ရန်တာဝန်ရှိသည်ဟုသောပညာရှိများအဆိုအရကျွန်တော်တို့အားလုံးသည်မြန်မာပြည်ရှိအနာဂတ်လူသားလူငယ်အချို့ရဲ့ခါတီမှုကိုကျွန်တော်တို့စမ်းဆောင်မှုဖြင့်ညှော်နေတော်အောင်ကူညီဆောင်ရွက်ကြပါသောတိုက်တွန်းနှိုးဆော်အပ်ပါသည်ခင်ဗျာ